နေ့ဒါသနာတော်နေ့2565ဦးနဲ့လူတော်ဟာကောသာတဲ့1983ဦးနဲ့သာဝလာပြကြတရက်နေ့ခရနေ2022ခုနှစ်နိုဝင်ဘာလ19ရက်တောက်ကြာနေ့ရိုင်းနိုင်ရှိခရယဝလက်မြွနဲ့မင်္ဂလာရှင်ရောမင်္ဂလာရမအကြောင်းတဲ့ပြုစားသင်ကြရတော့ဒီနေ့အချိန်ပြုစားခြင်းအပိုင်း6လိန်ဆယ်ပါတဲ့ဗျလိန်ဆယ်ပါတဲ့ခေါ်တော်တို့လိန်ဆိုတာလိန်လို့လိန်ပြောတာမဟုတ်ဘူးလိန်ရတာပါလိန်ကြသွားတာလိန်ကဆိုတာအသွင်ပြောင်းသွားတာစင်လာမလို့တဲ့အသွင်နဲ့လူအသွင်ကိုရောက်သွားတာလျောကြပါစင်လာမလို့အသွင်နဲ့လူအသွင်နဲ့ကစနာမနေတဲ့ကမြင့်ပြီးလူသွင်းကနိုင်တဲ့အတွက်အဲ့ဒါလူရဲ့အသွင်းဆိုတာကတော့ခံလို့ရတာမဟုတ်ပဲဘူး။နော်စနာမနေတဲ့ကတော့ခံလို့ရတယ်ဒီလားနဲ့ပြည်စုံ။အဲ့ဒါအပူဇော်ခံတဲ့လောက်အသွင်းပြင်နေထားမှရှိတော့တာ။အဲ့ဒါကိုလိန်ပြန်သည်လိန်ကြသည်စနာမနေမဟုတ်တော့ဘူးလို့ပြော။အဲ့ဒါဒီလွန်ကျူးမိကလူထားမှအမှု10ပါတဲ့လိန်10ပါရှိတယ်။လိန်ကအဲ့နေရာမှာတက္ကရာလိန်ကလူအသွင်းပပတိတာလိန်ကစနာမနေအသွင်းရဟန်းတော်အသွင်းအားရရနမဆိုင်ဘာလို့လဲဆိုင်ဒါကကြတော့ဒီဆွဲပါသူတစ်ခါလုံးနဲ့သူတူပါနဲ့ပြောတာရှည်သေးတယ်ဒါလေးဆွဲပါစိုးကြည့်ပါအောင်လုံးကျုံမိကလူထရရမည်ဖြည့်မှမဆိုလုံးမိကလူထရရမည်လေးဆွဲပါကိုတော်မတော်ကတူအပ်တာကိုတားချင်းအစင်းတော်သူတို့ဘာဥစားကိုယူခြင်းမမြသောမေရာခြင်းကိုခြင်းခြင်းမောမမှန်သောစကားကိုပြောဆိုခြင်းတိတရားကိုတောက်ခြင်းမြတ်စွာဘုရားကိုပြည့်တင်ကြရခြင်းတရားတော်ကိုပြည့်တင်ကြရခြင်းသံဃာတော်ကိုပြည့်တင်ကြရခြင်းမာသောယန္နာကိုယူခြင်းညာဟုမြတ်စွာဘုရားတို့ဖြစ်ပါသည်လိန်စေပါတော့လာသူများတတ်တတ်တာခွန်ရသူများတတ်မတတ်ရဘူးเนาะပေါ်စင်ညိုပြည့်ကြွပြင်းငှက်ပြည့်မလို့အောင်ခွန်ပြည့်ကွာကင်ငှက်ပြည့်နေမှာမဟုတ်ဘူးချင်းလည်းမရဘူးပြည့်စင်မကြွရဘူးမမြတ်တတ်မေတော်အချင်းမြေထနာတာဝါတာကိုလည်းမရောက်ရဘူးမမှန်တဲ့လိန်တဲ့စကားကိုပြောရဘူးတဲ့မပြောမီမူတာဝါဒဆိုတာเนาะရည်ရည်စရာနဲ့တော့မပြောရအောင်ရည်စရာပြောရင်တော့လိန်ကြနေတယ်မူတာဝါဒအရာနဲ့ရည်လေးပြောသူမှလိန်ကြသည်ဆိုတာဒီရက်ကိုတောင်းမယ်ဆိုလို့ရှိရင်လည်းလိန်ကြတယ်။ဖះပြောင်းချောချောမပြောရဘူး။ဖះမပြောင်းအောင်။တရားတော်လည်းမပြောင်းအပြစ်မပြောရဘူး။တန်ဃာတော်လည်းအပြစ်တင်ခဲ့ရဲ့မပြောရဘူး။လိန်ကြနေ။ကိုယ်ပြည့်ပြီးတော့ဖះတရားတန်ဃာရဏသုံးပါးကိုယုံကြည်သူချင်းမျိုးသူစီကွက်သူတရဏဂုံဒီမှာကိုယ်ဖြစ်တာလေ။ကိုယ်ရကိုယ်ဝင်တရဏဂုံနဲ့ကိုယ်ဝင်ပြရတာမဟုတ်လား။ဘုရားတရဏကိစ္စာမိ။ဒါကကိုယ်ဖြစ်သွားတယ်။ရဏသုံးပါးကအတိုင်းထက်ယုံကြည်တဲ့ပုဂ္ဂိုလ်မှာစင်တာမျိုးကိုရသင့်တယ်ရဏသုံးပါးမယုံကြည်မဲ့တဲ့သင်္ကန်းဝိညာဉ်လေးကိုမသိတော့ဘူးဒါမှမဟုတ်အဲ့ဒါဖရာတရားတော်ကရဏသုံးပါးကိုပြစ်တင်ခဲ့ရတဲ့ပုဂ္ဂိုလ်မဖြစ်ရဘူးဝိကာလဘောဇနောနေလညသာစားတဲ့ရှိသည်ဟောဒီကောင်းကြီးလို့မလို့ပါဘူးနောက်ကြောင်ချောချောမလို့ပါဘူးဟောရတာမြင်ကိုယ်တပည့်တွေဆိုင်မှာပြောတယ်တရားပြောင်းစရာမှတ်လို့နော်ကိုယ်တရားတရားမရှိရင်မရှိဘူးပြောတာမဟုတ်ဘူးတောင်ပြုံးမြောက်ပြုံးပြရတော့မဖြစ်စီရဘူး။မာကိုင်းမဟုတ်ပဲဖြစ်သွားမယ်တော့ဗမနဲ့။ပြလို့ပြစီမလို့ရအောင်။ရည်စရာတော့မပြောအောင်ပဲလိန်ကြတတ်တယ်။ညဇောဖရားကဘာဖြစ်တယ်ညာဖြစ်တယ်ဆောင်းပြော။လက်ဆိုးရှိသေးတာဆောင်းပြော။ညဇောဖရားတော့မိမရကြီးမဖရားဖြစ်တာကွာ။ဟာဒုက္ခသူတောင်းဖုန်းကြီးမနဲ့မိမကြီးမသဘော။လေးသားငါလေးသားငါအဲ့လိုဖြစ်မတူဘူးနော်မတူဘူးကြိုက်ပါတယ်ဘုရားတော်ကစွန့်နိုင်ခဲ့တဲ့ကိစ္စပြုနိုင်ခဲ့တဲ့အရာပြုလာအပိနိခမနာမြတ်သောတောထွက်ခြင်းတောထွက်လာအမနာစွန့်နိုင်မှုခရင်တော်ဘောလောကီစည်းစိမ်အမနာပြည့်စုံနာရွှေစင်းရှိတော်မောင်းမာပေါင်း4000ဆံရလည်းရခုခေတ်တွေ့ဘူးလားလို့မင်းအမျိုးသမီးရွှေစင်းရှိတော်နော်ကလာမဲတူဘင်္ဂလတ်ထမ်းမလက်လျှောက်ရေစိမ်ထားသလိုဒကမတွေတော်မှာတခါတည်းဟမ်တရနေ့ကမမြင်နေဘယ်သွားနေလို့တော့ကြားစရာပြန်လာခဲ့နေလို့ဒါမကြီးကြေကြေလာပြောတာနော်။ဟ
ငါတခါအဲ့လိုကိုရှိအဲ့လိုပြောကြုံဘူးလေဟာကြက်သေးတုန်းကတော့လျှောက်ပြောနေပြီဒါတရားမရှိတာကိုလူသိထင်ကြလာပြောပြောရအောင်လို့လျှောက်ပြောဘုရားလောင်းတဲ့သူ့ကိုယ်သူမျိုးသွားနိုင်တယ်ကြီးကြီးတာကွာရဏသုံးပါအနိုင်ယုံကြည်တဲ့ပုဂ္ဂိုလ်ကြည်ညိုတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါနားကြားပြင်းကက်စရာစကားဖြစ်နေတာပေါ့ကွာဟိုကနာကြီးတန်းနေလို့လားอ่าแต่ยาเราไม่มายายมากระเพียขึ้นตาเนี่ยลาลาอยู่เออเพียแก่เยอะทําตางาเราปิดถึงแก่เยอะจริงเออชื่อกูรออีเนี่ยเลิกสุดดอกกว่าตรุโลว่าเราดิโลไล่นี่เนี่ยเลยเนี่ยสาวอยู่มาดออยู่วาระชื่อจริงเนี่ยยาตางากวนยิผิดไปเลยอายุสะดิม้าနေเลยจริงตางาเนี่ยจริงก็ไม่อัพกูจะนาตัวยอมเจอไม่ชื่อกูသာသာဘုရားဝရတာမာရိတ္တိအယူမှာမတီးပဲနဲ့မိစ္ဆာရိတ္တိအယူကိုရောက်နေဟုတ်လားဘာဆိုရှင်ဝါဒတို့ဣဒရဏိမာနဝါဒတို့အခုခေတ်အတန်များများထွက်လို့ရှိတော့လူအခွင့်ရေးဆိုတာမျိုးတော်တော်များထွက်လာလူအခွင့်ရေးဆိုတာကြီးကိုအသုံးချပြီးတော့လူအခွင့်ရေးဆိုတာကြီးအသုံးချပြီးတော့စိုက်တဲ့ရှိထင်းရတယ်ဆောက်လို့ရမှာမဟုတ်ဘူးလောက်ရှင်ကလောက်ရှင်ကိုထမင်းကိုရှာစားပြီးလူထွက်လူဝမှာနေနော်လောက်ရှင်ကလောက်ရှင်ဘာနာရမမြတ်စွာဘုရားစိကဥပဒေတွေချထားပြီးသားအဲ့ဒီတိုင်းနေရမှာဘယ်အဖွဲ့အစည်းဘယ်အတိုင်းအဝိုင်းဖြစ်ဖြစ်ဖြစ်သူစိကဥပဒေသူ့အနေနဲ့သူတာရှိတယ်သူတို့ပါပညာသူတို့ချထားတိုင်းနေရမှာဘလို့ရှင်ရလို့လို့မရဘူးဟောအယူဆလွဲတယ်ခုဖြစ်တယ်အကိုအခွင့်ရေးဘကိုလို့ရှင်ရလို့မှာပေါ့ဘာဆိုင်လို့လဲအမေဘာမှတော့မဆိုင်ပါဘူးဗျာမပြောဆိုင်တယ်လို့မပြောရပါဘူးဗျာဘာမှတော့မဆိုင်ပါဘူးနော်ဘာဆိုင်လို့လဲဘာမှမဆိုင်ပါဘူးဟုတ်အဲ့မဲ့အဲ့လိုလေးရှောက်တော့မှာမဟုတ်ဘူး။မလုံတယ်မူပြောတာ။ညစွာဘုရားသာသနာတော်နေပြီးတော့သာသနာတော်လေးပျက်စီးရပျက်စီးကြောင်းကိုကြောင့်သာသနာတိတ်ခါကြမယ့်ကိစ္စမျိုးတွေဒါမျိုးတွေရှောက်မလို့လဲ။သင်္ကန်းဝက်ပြီးလူစိတ်ပေါက်နေတာလူလိုနေနေတာအလကားအယူဆအလွဲတွေဝင်တာလူလိုတွေးလူစိတ်ပေါက်နေသူတော်ကောင်းစိတ်သူတော်နှလုံးသားမရှိဘူး။မိစ္ဆာရေဒီကအကျူစာမနာငါဆိုပြီးတော့အာမာနာတကုံအလံထူပြီးတော့နေတယ်။ဘာတော့ယူဘာတော့ယူခြင်းဘာလို့ယဟမကိုဖြတ်စည်းခြင်းယဟမျိုးသမီးယဟမျိုးသမီးဆိုတာအမျိုးသမီးတွေဆိုတာအိမ်မာနေအမေတို့အဖေတို့ညီကိုတွေမောင်နှမတွေကစောင့်ရှောက်ရတာသူတို့ကအစောင့်ရှောက်ခံတယ်ဖရသာနာနေတော့သူတို့မှာအကိုလည်းမရှိဘူးအဖေလည်းမရှိဘူးအမေလည်းမရှိဘူးအဲ့ကြတော့ရဟန်းတန်ဃာတော်ကပြန်ပြီးစောင့်ရှောက်ရမှာစောင့်ရှောက်ရမယ့်ပုဂ္ဂိုလ်ကဖြတ်စည်းတယ်ဆိုလို့ရှိရင်ဒါအမတပြည့်ကြီးရနော်ကိုစောင့်ကိုမိသားစုကိုစောင့်ရှောက်ရမှာစောင့်ရှောက်ရမှာဘုရားရှိပါလေကိုကပြန်ပြီးအနိုင်ကျင့်ဖြတ်စည်းတယ်အဲ့ပုဂ္ဂိုလ်ကမိသားစုဝင်မဖြတ်သင့်ဘူးဟုတ်လားမိသားစုဝင်မိသားစုစိတ်ဓာတ်မရှိဘူးလို့ပြောလို့ရမိသားစိတ်ဓာတ်မရှိရတဲ့မိသားစုနဲ့ပတ်သက်တဲ့အကျိုးခံစားမှုသူ့မှာမရတယ်မို့မလားအဲ့လိုမျိုးပဲဘုရားသာသနာတော်မှာမြတ်စွာဘုရားနဲ့သာသနာတော်မှာသာသနာဝန်ထမ်းရှင်ဟန်းညီကိုမောင်နှမတွေဖြစ်ပါလေရဟန်းတန်ခါချင်းချင်းဆိုတာသာသနာညီကိုခေါ်တာပေါ့ဘေကုဏီမချင်းဆိုတာညီမခေါ်တာပေါ့ဘေကုဏီရဟန်းမျိုးသမီးတွေနဲ့ရဟန်းတန်ခါတော်တွေနဲ့နဲ့ဆိုလို့ရှိရင်တော့ဒါမောင်နှမခေါ်မှာပေါ့ကိုညီမလေးလို့ကြီးသွားရင်လည်းအမလို့အဖွားရွယ်စင်အဖွားလို့အဲ့လိုသဘောကိုဆွေမျိုးသားချင်းလို့သဘောထားပြီးတော့စောင့်ရှောက်ရမယ့်ဟာမျိုးကိုအဲ့ဒါဖြတ်စည်းတာမိသားစုဝင်အဖြစ်ကနေပြီးမိသားစုစိတ်ဓာတ်မရှိတာပဲတကယ်တမ်းကျတော့အဲ့လိုစိတ်ဓာတ်မရှိတဲ့ပုံကိုလည်းနောက်တစ်ခါမိသားစုဝင်လည်းလက်မခံသင့်တယ်လို့မျိုးဘာအကျိုးကျေးဇူးမှမရသင့်တယ်လို့မျိုးတဲ့နောက်တစ်ခါရဟန်းခံခွင့်ကိုယ်ဝင်ဝတ်ခွင့်မရှိဘူးမသိခါမလို့ထပ်တယ်လို့ထင်ရတယ်တခြားကြည့်လိုက်နံပါတ်10ရာမိမကိုဖြတ်စည်းခြင်းအဲအမျိုးသမီးအနာကျင့်ဖြတ်စည်းခြင်းနဲ့နံပါတ်3မှာပါတဲ့မမြတ်သောမေထုံကျင့်ကိုကျင့်ခြင်းသိဟာလွန်ကျူးမှုကအတူတူပဲသဘောထားတယ်။တာမပြင်ပအမျိုးသမီးတွေနဲ့လွန်ကျူးတာမှားယွင်းတာကနောက်တရိယာတကပြန်ဆောင်ပြီးကိုရင်ဝတ်ခြင်းရဟန်းခြင်းရဘေကုဏီမကိုလွန်ကျူးမင်းတော့မရဘူးအဲ့ဒါထူးတယ်။ဘေကုဏီမဆိုတော့ကိုကစောင့်ရှောက်မှမိသားစုဝင်နေတာကိုမိသားစုလူလိုပြိုင်ကိုမိသားစုအတွင်းလူပဲဟုတ်လားအာနာရမအတွင်းလူအပြင်းလူတွေအပြင်းလူကအပြင်းထောက်ပံ့တယ်လားဓမ္မတွေအပြင်းကအတွင်းဆိုတာသာသနာအတွင်းမှာသာသနာပြုဖို့ပြုဖက်
ဘယ်ကသာသနာတက်လို့ရတယ်လို့ဘောကင်ပဲအဲ့ဒါအတူတူကပဟုံးထဲဆောင်ရွက်နေကြတဲ့အဲ့ဒါသာသနာဝန်ထမ်းရှင်ဟန်းနေရှင်ဟန်းနေယောက်ျားလေးတွေမိန်းကလေးတွေဖရာတက်ကတော့ရှိတော့ခုမရှိတော့လို့မျိုးသမီးရဟန်းနေကြတာရှိမျိုးသမီးရဟန်းနေရှိတာမျိုးသမီးကိုရင်လေးတွေရှိတယ်သူတို့လည်းဘေးကူနေမှာအဲ့ဒါသာမဏေမှာလေးတွေရှိအဲ့ဒါလေးတွေကရဟန်းယောက်ျားများဆောင်းလျှောက်ရတာဝတရားရှိတယ်ကာကွယ်ရတဲ့ဝတရားရှိတယ်ကြောင်နဲ့တူနေရတာမဟုတ်ပါဘူးအဲ့ဒါလည်းကြောင်စီနေတာခက်လန်းလန်းပေါ့ဒေငါဆေဘာတဘာပေါ့လုံကျုံမြင်မှာဆိုလို့ချင်းနေပြအကြောင်းအရာနေရာရောက်ရှိလာတန်ကလက်ကိုလက်လွတ်ပြီးတဲ့မဆိုင်တော့လိန်ကြတဲ့ခွင်ရတန်ကြီးကလက်နဲ့ဘာမှမဆိုင်မပြေလို့ရကိုကြမလို့ကိုရင်မမဟုတ်ဘူးဟဲ့လားတန်ခါလာရတယ်မကွင်းနေရတယ်မှတ်နေတယ်လင်ကြရင်မရသိဘူးပြန်ဘယ်မဟုတ်လို့ဘူးဟာတခိုးဖြစ်ဟာပါလားဟာအကျွေးတယ်အကျွေးယူစားနေသလားတခိုးလောက်နေသလားကိုယ်လည်းမျောစစ်စစ်ကြီးငါအဲ့ရောင်စစ်စစ်ကြီးနဖူးကလက်တယ်မြင်ငါတခိုးကြီးဖြစ်နေပြီလားပါလားစဉ်းစားကြည့်ကြပါစားကြည့်လဲပေါ့ပေါ့ဟုတ်တယ်တွေ့ရတယ်ပြောနေတယ်မူလာဝါလာလေးပါဝါလာတခြားတခိုးဖြစ်နေမှာပမာရရှိမှာရောတတိယနေမှာသူတော်ကောင်းပါဆုံးပါဒီနေရာဖြတ်စည်းတဲ့အပြစ်ပေးတယ်ဆိုတာ3မျိုးရှိတယ်တဲ့နာသနာ3မျိုးဒီလားတဲ့သာဝတနာသနာနှစ်လိင်္ဂနာသနာ3ဒန္တကမ္မနာသနာဆိုပြီးနာသနာဘယ်နှမျိုးလဲ3မျိုးသာဝတနာကသာကံကြီးကံတော်သာဝတကိုဖြတ်စည်းခြင်းဒါယဟန်ကိုလုပ်တာပါယဟန်တန်ခါတယ်မှာအပြစ်တစ်ခုရောက်ပြီးဆိုတော့အပြစ်ရှိတဲ့ယဟန်ကိုကံဆောင်ခွင့်မပေးတော့နော်ကံကြီးကံကိုဆောင်ဝင်မရှိတော့မင်းတို့နားလည်ပြောရင်တော့ရှင်ပြုတဲ့ရဟခန္ဓာကိစ္စတွေဥပ္ပယကံတွေဘဝရဏကံတွေစာရကံကြီးကံကိုဆောင်ဝင်မရှိတော့ဘာနာတကနာလဲသာဝတာနာသနာသာဝတာပြင်နေထုတ်ရှင်းဒါနေထုတ်တာနောက်တစ်ခုကလိင်္ဂနာသနာအသွင်ကိုဖြတ်စည်းခြင်းလူထွက်စေတာရဟပါစီတော့ကြာရင်ကိုယ်လိန်ကြရင်ဒီကဘောအလင်းမတော်ခဏခဏလိန်ကြနေလူလဲစေတာသင်္ဂနာသနာဒန္တကာမနာသနာဒံပေးခြင်းဥသောဖြတ်စည်းခြင်းတို့တွင်ဒန္တကာမနာသနာနော်အဲ့ဒါညာပြတာမို့လားအာနောက်မလားလေမြတ်တဲ့နေပြရမဥစားလင်းဆယ်ပါဒံဆယ်ပါတိရ85ဒါလည်းကျိုးနေဆိုဒန္တကာမနာသနာဖြစ်ဒန္တကာမနာသနာတဲ့ဤနာသေတဘောဥသောစကား၌နာသေတဘောဗါတယ်နာသေတဘောဘလို့နာပြလားမသေးတော့ဘလုံးနာပြန်လာ။ဘုရားနာ၊လင်္ကနာသမား။လင်္ကနာသနာ။ဒါသာစေပါအင်္ဂေကြောင့်သမဏကတော့ပြောသမဏသမဏကိုနာသေးတော့လင်းပြန်စရာ ਈ မို့လား။သူနာသေးတော့နာသေးနာသေးနာသနာနာသေးတော့အဲ့ဒါပြောတာနော်။နာသေးတော့ဆိုတဲ့နေရာမှာယူရမယ်ဖြစ်စင်းတာပါလင်္ကနာသနာအသွင်ဖြတ်စင်းခြင်းကိုယူလူထွက်ထိုက်တယ်ဒီအမှုတွေခဏခဏယူလို့နေလို့ရှိရင်။ဘာနာနေစင်းကမထိုက်ဘူးလေ။ဖိုးသူတော်ဝတ်ပေးထိုက်တယ်။ကုကေသာဘလို့လူပါလဲမပင်းတန်ခါအမြဲစားပါတာတန်ခါဆောင်းချောက်ပွေရတယ်အဲ့ဒါကောင်းမွန်ဆောင်းချောက်နိုင်တဲ့ခါတရာတရားဖြစ်တဲ့ခါကျမကိုရင်ပြဝင်မဖြစ်မဖြစ်ဘူးစေဘာလို့ပင်းတယ်ဘုဒ္ဓတော်ဝတ်ပေးထားတယ်ဒီလားဘုဒ္ဓတော်ဒီလားပြပြန်ဆောက်တယ်ဆိုတော့ပြောနေတာပါတင်နာပဲမပြတ်တော့ဘူးအတွင်ဘုဒ္ဓတော်အတွင်းနဲ့ပဲကိုရင်လုံနေရတာပေါ့ဆိုတော့ကိုရင်စစ်စစ်ကိုရင်စစ်စစ်လို့ကိုရင်လို့အင်ဒရီရရမနေတာသေးကိုရင်လို့ပြောတဲ့ခါနဲ့မပြည့်စုံနိုင်တဲ့အတွက်ကြောင့်မလို့ဘုဒ္ဓတော်ဝတ်ပေးရတယ်ဟုတ်တယ်သူနေနိုင်တဲ့အခါတရားတရားဖြစ်တဲ့အခါကျမှအစင်တိုးပြီးကိုရင်ဝတ်ပေးလိုက်။အဲဒါလူအသွင်ကြီးပေးလိုက်ရင်တော့သာသနာ့ဘုရားတန်ခါတော်ဆုံးရှုံးသွားတယ်နော်။လူအသွင်ကိုမပေးရ။ကိုတဲ့ယူဆဘောလဲစာမတ်မလာပါဘူး။စာတော့လူအသွင်ပြောင်းထားတယ်လား။အသွင်ဖြတ်စည်းခြင်းကိုယူရသည်။အဝတ်ဖြူကိုပေးပြီးတော့အဲဒါလူဘောက်တော့ပြောင်းမပေးဘူးနော်။ဖုသူတော့အဲဒါဝတ်ပေးတင်တယ်။နောက်ဥဒမလင်ခဏနာကြရင်တရားတရားမရှိတဲ့ဘောဆိုဖုသူတော့ဝတ်ပေးတင်တယ်။သင်္ကန်းမတန်မှုသင်္ကန်းလူတိုင်းတန်တာမှတ်မနေတော့မှန်။သင်္ကန်းတရာကိုကျင့်ဆရာသာနာတော်မှာအကျင့်သာလဲအနှစ်သာရပြောသင်္နာကြတာအနှစ်သာရမဟုတ်ဘူးသင်္နာကြတာဆောင်းလျှောက်တာပဲ။အာနာပြတာပြတော့ဒါမှမဟုတ်အဲ့သင်မိကြပြီးကြကျင့်နိုင်မှရတာသင်ထောင်းနေမရအောင်။သိတာသိတာလေသိပြီးတော့မလုပ်ရင်ရပါမလား။လာသမင်းစားရမှအစားပြေးမှသိကြ။ဖတ်မစားရင်ရပါမလား။ဖတ်မစားရင်ဘယ်ထက်ရောက်လာမလဲ။ရောက်လာတယ်။ရောက်လာဘူး။လာလာဥဒမသမင်းနေရာတဲ့6ပောက်ပြီးမြို့စတဲ့ခုံးလာတာကြားလာသလားဥဒမပဇာငါတော့ဝင်မဲ့ဟဲ့ငါတော့ဝင်မဲ့ဟဲ့ဆိုသမင်းကတည်းပြေးလာလား
နော်လာနေဘူးနော်အဲ့ဒါပဲပြီးအောင်နေတော့မရဘူးသင်နေဆိုတော့ပြီးအောင်လို့သင်ရတယ်ပြီးတော့မသိဘူးဆိုရင်ပူဆိုးတော်မှာပေါ့လေအဲ့ဒါဆိုးဆိုးပြုတော့ဒါပြီးတော့သင်ရကျင့်မှသာလေရတာတကယ်မကျင့်တော့ရဘူးဒီနေရာမှာအသွင်းစရာ2မျိုးတကားရလင်ကတို့အသွင်းနဲ့ပပဇာလင်ကရှင်းသားမလေးအသွင်းစရာအသွင်းကဘယ်နှမျိုးရှိတယ်လဲနှစ်မျိုးဥဒါဝရရနဲ့ရေလိုရဲ့လင်ညာမတယ်လည်းဘာဖြစ်လဲလင်ညာလင်တော့မှလင်ကြသည်မစ္စပါဏရနိုင်သိရရမသိလျက်တော့မှလင်ကြသည်သူရမေရမစ္စပါနေသရမအရတောက်တာရသိရမသိမှပြီးမှမသိလို့တောင်းမိတယ်ဆိုတာစေတဲ့တော့ဒါလည်းဟင်းချက်တဲ့တဲ့တော့ပါလာတယ်လေမပုံမတိုးအောင်နော်အနာတကောင်းဆိုရလိမ့်မယ်ထဲတယ်အာမျိုးဝအပြည့်စုံကျမူဒါဝါဒရည်စရာမျက်တော်ကိုပြောတာဒီနေရာမှာကတော့အမလတိကကြောင်တော့ဝါဒတုတ်တယ်ရှိရနော်ဆရာဟောတာဟုတ်တယ်မလားနည်းနည်းလိန်လို့ရှိရင်နော်ကိုကျင်းတိတ်ခါနည်းနည်းမရှိတာနော်များများလိန်များများမရှိတာလုံးဝလိန်တိုင်းဘာမှမရှိတော့ဘူးဆရာဟောတာဒီရေခွက်ဖို့မှနော်ဆရာဟောတာဆရာဟောတာဆရာဟောတာရှိတယ်မူဒါဝါဒဒါရဲဝုဒ္ဓကြောင့်အတွင်းမဲ့ဆိုတော့အများကြီးကွာသူများတတ်တာလည်းတက်လို့ပိတ်တာဖြစ်ရတဲ့ငရဲကြရတဲ့ခေါ်တော်လို့ဂျာဦးနာကိုစီပြီးသားတွေပြောစရာတိတ်မလိုတော့ပါဘူးမလုံးမလားအများကြီးပဲဇလန်းနေပြောနေတာမသွင်းတော့ပါဘူးရှည်တော့မှဆိုဝင်းကြီးရလည်းတွားရအောင်ပါဆိုတော့နော်ဝိတ်နောက်ပြရတာဘာလာလဲဒန်းဆယ်ပါလုံကျုံမိကဘာလို့ဘာလို့ရမလဲဒန်းထာမင်းသောသောအမှုရောကတဲ့နွေလက်အခါခဲဝဲဘောဇင်အပါဝင်ဇာဝကလိကဝတ္ထုကိုစားမျိုးခြင်းနှင့်တိဆိုခြင်းတိမုတ်ခြင်းပြည့်စုံနာထောင်ခြင်းသောပန်းပန်းခြင်းနတ်သားလဲခြင်းနတ်သားပြောင်းတို့ပြည့်ပြည့်အောင်လှုပ်ခြင်းလဲမြင်သောနေရာမြင်သောနေရာတို့၌နေထိုင်ငါရွှေငွေဒင်းငါပိုက်ဆံကိုကန်ကန်သောရန်တို့လက်မရအောင်အားထုတ်ခြင်းခွန်ရန်တို့အကျိုးမဲ့ဘယ်ဥပါဖြစ်အောင်အားထုတ်ခြင်းရန်တို့နေမြဲကြောင်း၌မနေနိုင်အောင်အားထုတ်ခွန်ရန်တို့ကိုဆဲရရှင်းချောင်းခြင်းတစေရာခြင်းဘုရားဝန္ဒရှင်တို့ပြပါသည်ဒါန်ဆယ်ပါတယ်လက်ကခဲပဲပေါ်စင်အပါဝင်ယာဝကလိယဝုထုကိုစားမြိုခြင်းအဲ့မှာယာဝကလိကဆိုတဲ့စကားလုံးကိုတော့နားမလည်ဘူးမလားကာလိက၄ပါးဆိုတာရှိတယ်ညနေစာနဲ့ပတ်သက်လို့နော်ဇာဝကာလိကယာမကာလိကတတဟာကာလိကဆိုပြီးတော့ရှိတယ်ယာဝမသာမဏေရှေ့ကိုလန်လိုက်ဘုရားလူတော်ကြောင့်ကိုယ်ဝစီကနေနောက်ပိုင်းမှာဘုရားရှင်ကလူတော်ကြောင့်ကိုယ်ဝစီကနေသာမဏေရှေ့လမ်းပြီလားဟဲ့လားလမ်းပြီနောက်ကြိုင်လည်းပြန်တော့တင်အောင်ပါပါတယ်ကိုယ်ကလည်းကိုယ်ကရောက်လာတာလေကိုယ်ကနမမပါဘူးနမမပါဘူးအမေနာကိုစစ်စရာမသိဘူးလားမသိဘူးနဘာလဲဘလောက်ကြီးတရာတည်တည်ကိုယ်ကမျိုးစုံမုံနေလို့ဖောက်တယ်အစင်းလာလဲစကတ်နဲ့စားတော့ဖွင့်များတယ်အဲ့မှာပါတယ်ရာဝကာလိကဆိုတာပါတယ်လေရာဝကာလိကဆိုတာမနက်ခဲအာယုန်တက်ချင်းအာယုန်တက်ချင်းကိုတည်ထားနော်ဒါနဲ့ပတ်သက်ပြဿနာဖြစ်ခွေးတော့တို့ရောခန့်နေရဘကိုးဘက်အောက်ပိုင်းဘောလမြိုင်ဘက်ဖျားဘူးသွားတော့ဖျားဘူးသွားတော့ဒုံလဘကြီးတယောက်နဲ့စကားများဘူးတယ်လားသွားကလေးကဆိုတော့အာယုံတက်ကနေပြီးတော့ပြောတာသူကဘချိုးကလည်းအဲ့ဒေါ်လာပါကြီးရတာဘယ်လိုပြောတော့ဆိုတာဟွာတဲ့12နာရီတဲ့ဖျားဘူးတိုင်းကားပေါ်ဘူး12နာရီကျော်ညနေစားလို့ရပြီပေါ့ညကြီးပါဘယ်နဲ့12နာရီကျော်ညနေစားလို့ရပြီအာယုဒမှာစားလို့ရတာလို့ခေါ်တော့ဟုတ်တယ်12နာရီကျော်တည့်ရပြောင်းပြီတဲ့ဘာဖြစ်လို့လဲကဘာပြက်ကနေနေနာကြီးတဲ့12နာရီကျော်နောက်တည့်ရပြောင်းတာအင်္ဂလိပ်နေတဲ့အဲ့လိုလာတာအဲ့လိုပြောလို့မရဘူးလေဒါကဘယ်နေရာမှာဆိုသူအတိုင်းဝိုင်းသူစီကံသူနီလန်ကတော့သူရှိပြီးသားဘူးကိုကဘယ်မှာနေတာလဲဆိုတာကြည့်အောင်ပါလူလားဘုံကြီးလား
အာနာရမမြတ်စွာဘုရားကဘယ်အရှင်ဘယ်အရှင်ဥက္ကလဘောဒနာဖြစ်တဲ့ဘယ်အရှင်ဘယ်အရှင်မဖြစ်ဘူးဘယ်ဟာပြည့်စုံတယ်မရှိတော့ဝိနည်းမှာဟောရတာရှိတယ်မလားဆရာဟောရတယ်ဖြစ်ရမှာပေါ့အဲ့ဒီတရတရပြောင်းတာခရစ်နှစ်တွေတက်ကြတယ်အင်္ဂလိပ်နှစ်တွေပြောင်းတယ်ဆိုတာခရစ်နှစ်ဆိုတာဒါခရစ်တော်မွေးတဲ့နှစ်ကစရွတ်တယ်လားအဲ့ဒါအင်္ဂလိပ်တွေနိုင်ငံသားတွေသူတို့ယူဆတဲ့အယူအဆနိုင်ငံကြီးသားတွေယူဆသူတို့ယူဆတဲ့ဥစ္စာအဲ့ဒါသူတို့ရဲ့စီဝါရေးတွေရင်းကျမှုတွေကဘာလို့လွှမ်းမိုးသွားတဲ့အခါကျတော့အဲ့ဒီဥစ္စာတွေကိုသူတို့အတုလိုက်ပြီးတော့ပြောနေတာအမှန်ကကိုကမှသာသနာတွင်းမှာဖြစ်လာမှတော့ဖခင်အဆုံးမတင်တရားမှုအဲ့ဒါကိုကလူဆိုရင်တော့တစ်မျိုးပေါ့လေသူတို့ဘာသာဒါမှမဟုတ်ကိုကလူဆိုရင်တော့တစ်မျိုးပေါ့ဖခင်သာသနာလာနေပြီးတော့သူကလူလိုမျိုးလာပြောနေတာမှန်ကမြတ်စွာဘုရားအာယုန်တက်မှစားလို့ရတာဖခင်သာသနာမှာဝိနည်းမှာ12နာရီထွင်းရင်တရားပြောင်းတယ်လို့မလားအာယုန်တက်မှာတရက်ပြောင်းတာအာယုန်တက်ကနေနောက်တရက်အာယုန်တက်အထိတရက်နော်ညသကောင်12နှစ်ရနေပြီနောက်တရက်ညသကောင်12နှစ်ရောက်ရင်တရက်ပြောတာမဟုတ်ဘူးသူတို့ကအဲ့လိုပြောနေတာအဲ့ဒါစာသကားကတော့အာယုန်တက်တဲ့ချိန်တရက်ပဲအဲ့လို12နှစ်နဲ့တက်မှတာမဟုတ်ဘူးအဲ့ဒါကတော့ဒီမှာစာအတိုင်းပဲမှတ်ရမှာဖရားဟောတယ်မှတ်ရမှာဘောသာသနာတင်းနေတော့ဆိုသာသနာပြင်ပပုဂ္ဂိုလ်မှာမဟုတ်ဘူးအဲ့ဒါညင်းခေါင်းဒါပဲလို့အဲ့တော့ပြောပါအောင်ဘာမှနားမမလဲဘယ်တော့တော်ထွက်အောင်ဆိုပြောလေကုံတာပဲရှိနားမမလဲအနာရမရှင်ရစလိုက်ဖရာအဆုံးမမလားခင်ဗျာသူကအဲ့ဒါအပြင်ကလူတော်ကအယူဆတွေလာပြီးမြင်းခုံအမြင်လားဟာဗျာရဟန်းတော်များတဲ့အာယုန်တက်ခြင်းမှာမွတ်တက်တည်တိုင်းအောင်မနှက်ခင်းတာစားအောင်တဲ့အစာဟာရမျိုးတဲ့အဲ့ဒါကိုဇာဝကာလိကလို့လိုရင်းမှန်မနက်ခင်းမှာစားအောင်ဥစားထမင်းစွမ်းပေါ့နော်ဆာဆာနဲ့လောက်တော့မုံမျိုးစုံမူရောဂျုံဂျုံနဲ့လောက်တော့မုံမျိုးစုံဆာနဲ့ဆာနဲ့လောက်တော့မုံမျိုးစုံဆိုတာဆာရကွာခုပြောမုံပေါ့လို့ပါအဲ့မလို့ဟုတ်လားဂျုံဂျုံတာဂျုံဂျိုးတို့ဂျုံထမင်းတို့မူရောဂျုံဂျုံနဲ့လောက်တော့မုံမျိုးစုံဆိုတာပလာတာတို့နံပြားတို့လိုဟာမျိုးဟုတ်လားဂျုံနဲ့လောက်တော့မလားဂျုံမို့လို့နေပြရတာလောက်တာငါးပြင်ပြတော့တော့စားပဲတော့ဖွယ်များမနက်တော့လာလို့ဆိုတော့မဆုတ်လို့ပါလို့ဟာမလားနော်အသားဖြင့်ပြုလို့ရတော့ဟင်းလျာစားတော့စားပွဲများခဲပွဲဘောစင်များနွားတို့လက်ဖက်ကြီးစားတော့တောက်ပွဲများနွားတို့လက်ဖက်ကြီးညနေရရပါအဲ့ဒါအပြောလို့မကောင်းလို့မပြောတာသိလားညနေမတိုက်ရဘူးဗျာလက်ဖက်ကြီးလည်းညနေမတိုက်ရဘူးဗျာလက်ဖက်ကြီးတောက်တင်တယ်တိုက်ရဘူးမေးစရာမလိုဘူးဗျာစားတဲ့စားပါတယ်ညနေကကိုစားတယ်လင်းကြဒါနဲ့လင်းကြဒါဆယ်ပါးတဲ့ကြောင့်တော့ဒန်းတင်တာပါဒီကောင်ကဒန်းမသိလို့လက်ဖက်ရည်မတော့ရဘူးဘာလို့မတော့ရဘူးညနေလင်းကြတယ်ဒါအော်ဒန်းကြချက်ပြီးတော့ပြောမယ်စပါးမျိုးမျိုးပဲမျိုးမျိုးမိဖြင့်ကြော်တော်ဆက်ပြရတော့စားပဲစားပဲတော့ပဲအကုန်လုံးပါပဲကွာဖိုက်တော့နောက်တစ်ခုကအာယုန်တက်ကနေပြီးတော့တရက်အတွင်းသာစားနေတယ်နောက်ရက်စားခွင့်မရှိဘူးတရက်တော့တောက်ဖွယ်စားစရာတော့မဟုတ်ဘူးဖြော်ရည်တွေပြောတာအဲ့ဒါဘာလိတော်နေလာတဲ့ဖြော်ရည်တွေကတော့တပြည်သည်ဖြော်ရည်တရက်သည်ဖြော်ရည်တပြည်သည်ဖြော်ရည်တမြရာသည်ဖတ်တတ်သည်ဒီမဲဆယ်သည်တမြည်သည်ဖြော်ရည်အိမ်ငပြောသည်တောင်းငပြောသည်စားစွဲဒါမလို့တပြေတရမူတတဖတ်တတ်တည်းသည်တော့ရင်ငါပြောကြစနောမလောစစ်ဖြောဤဆိုပြတာပြောရှင်မျိုးပါလို့ရတာပြီးသားဖြောရှင်နဲ့မကြည့်ဖြောရေးဈေးဖြောရေးမပါဝင်သေးသူမကြည့်ရဆိုဓာတ်ပြဆိုဖြောရှင်နဲ့သဘောတူတဲ့အတွက်ကြောင့်အနုလောမဖြောရေးလို့ခေါ်တယ်ပြီးသည်ခံသည်ကြိုးချိန်သည်မကြည့်လျှောက်တည်းဆိုတာလည်းပြီးသည်ဖြောရေးခံသည်ဖြောရေးကြိုးသည်ချိန်သည်မကြည့်သည်လျှောက်သည်ဖြောရေးဒါတွေလည်းဖြောတော့ကောင်းပါတယ်လို့ပြောလူစာလာတော့ဆိုတာလေဘယ်လိုပြောကုန်မလဲသာသမယာသည်လိမ္မော်သည်ကပလာသည်စောက်ပန်းသည်ဖြော်ရလဲစောက်ဖြော်ရ၌ရေတွက်ရေအနုလောမဖြော်ရမခေါ်ရပါတယ်သမယာသည်လိုလိမ္မော်သည်လိုကပလာသည်လိုလည်းဖြော်လို့ရတယ်နော်စောက်ပန်းသည်မကြီးစောက်တလေးအဲစောက်စောက်သည်ထဲမှာပေါင်းထည့်ဖြော်တဲ့အောင်းနေကြတာမဟုတ်အဲ့တိုင်းသဘောတူလို့ပြောတာနော်စောက်သည်နဲ့သဘောတူပဲတဲ့ပေါင်းထည့်တဲ့အတိုင်းရောဖြော်ရင်တော့မဟုတ်ဖြော်ရည်ပြောလိုက်မှလားရေစိမ့်နဲ့လောက်ရပါတယ်တဲ့ဗျဖြော်ရည်ကိုမြည်တိတိမီးဖြင့်မချက်ပြောပဲသူ့ကြည့်
bên ngoài đang bị lôi vào đấy, mà chỉ để xào để lấy một miếng mì mì xào bị, phải bị lôi thà vào đấy, à mua một bát đấy, tại giờ đâu giảm cả một, tao mình đâu giảm cả phải đồ ăn, mình sẽ làm như thế nào, giờ nuôi ở thế mà, chỉ sợ bị đập giảm số mà, mà chỉ giờ tôi gì nữa thế nào mà làm như thế nào, không biết đâu, giờ nuôi ở thế mình ăn nhiều cháo, chứ mà đâu gì nữa giảm số bị đập mà, rồi số, thảm ở chỗ khu anh nhà mình là cái bà lão cho ibu sai để cho ibu đi, làm gì đó, bà đi xin đi lên, cho ibu bận lên đi, à phá bà lên, phá mà bảo sĩ về cái gì, cho ibu cho em mà chỉ đi sau đi sau đi cái mồ lợn mà sao cái này, cái mồ lợn mà sao cái con nó bảo thứ gì mà cho ibu, sao cái luôn là phá mà bảo đi xa, sĩ à mày, à cho ibu đang bảo cho ibu cho ibu, sao mà bảo phá mà bảo đi xa sĩ, phá bảo luôn à mày. So, you got a bayon dog on the Yan or Salon Dusu mother, Sagalama, Masai, Macagon, and Time is having a Minga Dawa. Time is having a dying at a trail of Gala with Nazi Dabi. See, love it. I saw Mandawa. Try Blagona at Digo Murima. Buddy, Payoni, only Tani, a Binder, Dobin, the Huanga Johnny, the Huanga Jodi, the Huanga City. Tao nữa đuổi bên này nữa xong bù bay yêu mặt đông tông tóc quá. Ah, yeah, bắp lô gom lên. Cho em lô gom. A chinh yêu mặt đàn lôi yêu. Lô gom nắp cho em gala bà lô amelie. Chi nắp cho em, gi sabi em. Anh đã lạp cho em là gi tabi ở đây, gi sabi as a lô bia. A pa lô mama bay a bù. Sa mặt đa gom nè. Abe. À lưu yên mà chơi, anh đi con tao tao này nhậu rồi, mình đã khen tao rồi vậy, nhân này tao rồi vậy, mình đã khen cho đại pháp bà là bám chứ, nhân này cái pháp bà là mấy à, làm gì đó, đất đai cái gì cả, anh các khán bị con này à đuôi phong bình đông sang này nhậu rồi, chả mày mà coi, anh đã bảo thua bá, si u thua bá sang này u đừng đặt là đó si gì, si sa đông gì, giá gì, tiền lẻ. Taka, the jar, Talia, Chuchin, Golden Bar. Gabby Connea, Adrian, those are. Sajina, his eye, la cooked, I change, you saw my daughter, not you. Sajina, I am over Jamai Mogama Saliera. You are ten young, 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 à ra nâng ngay gì cho bài bài tin nghe không mà đó không ai hiểu được bài sao mà sao biết được đó nghe không vẫn là bị thiệt sao đó lo bận đó lo đàn tham mà nó đàn đàn lông đông anh ấy biết được gì đó xí đấy bia bà nói rằng ai yêu cao lên như sa chín chết đó xí ba mày biết gì à miu miu, đặt chân cái khay mình nó đắt đắt luôn, cũng mà chém mà ra khá, sao lừa, sao lừa này, mà chém mà ra khá, sao vậy, đắt đắt luôn sao này, chính sao này qua đủ sao, khá cái khay này, cái gì cao sao, sao lừa, chém mày mà cao như vậy, chém mày cao mà, chính sao đấy, thay yoga chứ, phía bì này, phía dưới yoga chứ là nó. Mà phía dưới này có cái chỗ mà bị ở đây không mà chỗ mà không, xin chỉ làm mà bên, hoa phía mà xuống được, phía mà chưa được, mà phía dưới là chỗ đứng sai nữa thì mình đã khen sai thằng bảo bé nhân đi làm, nhân đi mới sai, ở đây nhà má cái gì cả phía đó, nhà nó mới sao lòng mà, cái gì cả mình nói đấy nó, nhà má cái gì cả đó mình đã khen mà, hả lo vào đó. Sare, a sare, son son, a mobile is a coma. Shawakaliga, oh, Yawakaliga, one of what? Shamakaliga, Yawakaliga, Manakeme, Sare, a sare, son of Kerway, Mo, the Shua, son Mazavida, and Molly Valizale Yarabe, Germany. No, there are some more and be a Jana Gonjuia. What is that? Yeah, Lana. Ah, yeah.
mana lo lapai choi saya lapai ya kopi rodi ya ni betul kopi rodi ni ni tak kau ni lah ngah lai senji lah ni kuau kuau sama dia pula kuau senja lah ngah biar meja tu dulu terada yang masih dah ngah lai senji lah dan sahden habi meja tu lugu gua kalau ni mana biar ni mana ni ni tak kau ni lah terada yang masih gua biar lo cium ni asalkan dia sih gua sahden habi dah dia saya macam tu. Nanti kau pilih tahu kau macam, dulu dia orang semua malah, kami asam tak pula. Alam milai kau, pakar alam milai kau mula. Asyik ya, ni asam tak pula milai. Yang apa yang ini macam tak, hari malam lupa. Lagak. Lagak kau. Ini macam tak, lagak ni, bahang tu macam. Sama kali ke, tiada orang tahu nak cuci. Cuci apa? Bahap cuci ni kuker aku, mana tahu nak cuci dia cuci apa ni? Yang ada berdua. Air cuci, cuci macam mana? Atam bayar bu, minyak cuci apa bu? Cuci bu sen, si teh apa? Bayar sahaja tahu kau ni, dah lalu yang mana? Mana? Wanu ni kopi mesti cuci mahal, mana tahu kau ni? Lepas ni, lepas jauh terbiar mana tahu ya? Tahu sih jenis apa dia tahu? Tak ada kali kan ya, tak ada kali kan. Kita kami kau ni ada dua dua sahaja nak usah ni. Tanya tu, ya ye tu, satu madu tu, si tu, tua tu, tak mula. Tak ada aneh le yoga tu, jangan macam kau ni macam dua sahaja ni. Jangan macam nak kira nak jahani dah ada tak kagak halai. Jadi kau ni ada yang pemilu ya. Kau ni ada yang som, macam yang som, macam yang ada nak dekat halai. Kebi ari baris ini bukan. Jawa juga kasih bisa tetap long, rajinu, sarung, juga kau nu lenyinu. Asyik ya sah dalam mana dekuk ke sewari aku baru boleh. Tapi bukan dia pelan sah dulu le, sebe mula. Ada mereka kakak halal zaman bukan tahu ya. Baris itu mau dekukin, tamu lewa, payung jesse, dosa sih dekuk lombok, kakak halal. Tak kakak ni. Tak kagak halus ni, naik kuah hujung dalu ya. Apa mesti? Kuah hujung dalu ya, sih tu. Hai, macam dasar ni lor. Tengok dalam usaha boh. Tengah biar halus juga ada. Macam negara, tanya ada, baca ada, poba ada, siu ada. Dah biar lor. Si, jai, macam tu. Sama lah ni. Sambil mau bawa buna. Kau kira kemarin tu sambil macam ni, sambil lembah bau, jangan kau suai lembah bau, ada mah? Cari jangan kau suai dalu bala, ada mah bala lah? Aku biar jangan lu di dalam tu orang ni. Oh gila na, tu apa gila na sahaja jangan di dalam ni. Aku mesti apa? Sedut berusia, sedut berusia buah kita. Aku lap jaya sih dia, jaya dia, jinil ni ada lida, di sini dah lah, jinil ni apa? Jinil apa sih ni? Jaya ni ni. Nenek tak cuba. Eh, jangan ni sambil di mana bau dia. Nanti ka, cai jangan bau dalam ni. Tengah dah dengar dekat mian lu deh, dekat bau dekat jodoh sang dia selalu sih. Jangan bau bau ni. Ini dekat bau piye? Ni mana yang cuit lo? Cuit bunga, mana? Jauh sama. Nenek kat sini dah jauh lebih tua. Jinui nak cakap apa? Kata. Jangan ada mana kena dah ber, sambil dia ada mana kena. Jauh. Masih macam jauh. Sajim ni. Iya. Payah, payah. Tiga nilai yang mahal je. No. Nasi rumah tiga nilai ada. Jangan main ni ni apa payah orang. Singam yo. Dasar le beli ada. Ale cuci dia. Azi dia hod. Jangan main macam kamu tu. Mungkin ada biji tu. Sari dah ada, lu kau nak dah, perlu buat dah lebih perlu besar aja. Jauh, jauh siapa ini? Jangan muda di, di lawan jangan main macam cerita lama. Ada ni negri sambil di balik dua macam, kuki hall ledo, baru puna, hall ledo balik, di sini kuki apa sih usah ini? Siapa mana? Hall le obat deh nu, ambau ni mula, agan le cawu selain bay nak kau bagai deh, selain jauh ni lama kau, dua macam, tu jauh siapa ini? Lu jauh dah. Ada udah yang ni ya,
တွင်းသားကဟော်လီဝုဒ်ဖြောပြီးတွင်းနှာခေါင်းပါကအဲ့နဲ့ထုတ်ထဲတာလေဆရာတော်ကတက်လက်ကြီးတွန်းတာဘာလို့နာယူဤလူစတဲ့နိုင်ကြောင်ရအသွင်းမခံဘူးစားပြီးတော့ညောင်လေးပင်ဆရာတော်ကြီးလည်းအဲ့လိုပဲကြောင်ရတော့ဆရာတော်စာပြောလေးဖြစ်တော့ဖုံးပေးပါဖေးရပါညာလေးဆရာတော်ကဘာပြောတော့တခါကြီးတို့နိုင်ငံတော်ဝန်ထမ်းတွေဟာနိုင်ငံတော်ဆမ်းရတဲ့ဥပဒေကိုလွန်ကျူးရဲ့သလားလွန်ပြီးတော့လောက်ရဲ့လားဆေးရုံပါတော့လို့ရမလားဆရာဝန်လဲဆေးရုံအတွက်အခမဲ့ချပေးတဲ့ဆေးတွေကိုခိုးယူပြီးတော့အိမ်မှာရောင်းစားလို့ရလားမရပါဘူးအဖေထောင်ကြနေနေမလားမှန်အေးအဲ့လိုမျိုးပဲဘယ်သူမှလုံးမလုပ်ရဲဟုတ်လားဒီလိုပဲတဲ့ဦးဇင်းတို့သာသနာတော်မှာနေတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားဆမ်းမထားတဲ့ဥပရေတွေစည်းကမ်းတွေကိုမလွန်ကျူးအပ်ဘူးမဖြက်စည်းအပ်ဘူးတဲ့ဒီလုံးနာတိတ်ဟာကမှာဗျာအရာကိလမထမဟုတ်ဘူးဖရားဟောပဲအရာကိလမထလို့တချို့ကထင်းနေတယ်မဟုတ်ဘူးအရာကိလမထဆိုတာကဖရားဟောတဲ့လွန်ပြီးတော့သရတရားလွန်ခဲ့ပြီးတော့ကိုယ့်အကိုစိတ်ကူးတဲ့ဟာဆန္ဒစီရောက်လိုက်ကျင့်တာစိတ်ကူးတဲ့ရမပြောလို့ပါဘူးလေသူတို့လည်းဒါကောင်းတာလုပ်တာပဲဒါပေမဲ့လွန်သွားတာပေါ့ကောင်းတဲ့ဘက်လွန်သွားတာဟုတ်လားအဲ့ဒါမှအရာကိလမထခေါ်တာဒါဖရားဟောတာလို့ဆိုဘယ်ရလောင်းသာဝဇိဝကသာဝဇိဝတတလုံးစားနေတဲ့တတကတည်းက900စားနေတဲ့အဲ့ဒါကွဲပြားနားလဲပဲစင်။ဗာဝိကလဘောဇနာနဲ့ပတ်သက်ပြောတာနော်။ကာလိက4ပါးရှိတယ်။ဒါနားလဲထားဖို့လိုအပ်တယ်။ညနေခင်းရန်ရန်နေဆံပြုတ်တွေမပါဘူး၊ကြမ်းပိုက်မကောင်း။နွားနို့တွေကော်ဖီမစ်တွေညနေမတော့ရဘူး။နော်အဲ့ဒါလည်းမှတ်ထား။နော်။ခေါင်းထဲမှာတံမိုးရိုက်ထားတာမှတ်ထား။ဟာငါလူတွေရှိပြောင်းပြောမကောင်းလို့မင်းတို့ကျတော့ပြောလိုက်ပြီထား။ကိုယ့်အကိုပြောထား။လာရင်ဖြော်ရည်ဘက်ကလည်းဖြော်ရည်မရှိဘူး၊ဈာကဈာမမရှိဈေးဘက်ကလည်းပြောလိုက်။ဟုတ်လား။ငါလာရင်ဟဲ့လားညနေခင်းကနေလို့အာနာတို့သူတို့အဲ့ဒါပဲရှိရဆိုတော့ကိုကလည်းအာနာတာကိုကြားတိခါဘူးပြတ်တာပဲတကယ်တော့ကောင်းအာနာတာကောင်းတာမှန်အဲ့မလို့မြတ်သူများစားတော့တာဆိုတော့ကိုကဒီဟာလေးမှလက်မခံဘူးဆိုလို့ရှိရင်သူတို့စိတ်ထဲကတမျိုးဖြစ်မှာဆိုတော့တကယ်တော့အာမနာဘာမနာကိုပြောလိုက်ပို့ကောင်းပြောနေမအောင်ဟောက်ရပါလဲကာခြင်းဒီဆိုခြင်းတိမှုတ်ခြင်းကိုကြည့်ရှုနားထောင်ခြင်းကာခြင်းဒီဆိုခြင်းတိမှုတ်ခြင်းအားတိပါလေသစ္စာနားထောင်တာတော့ပါလို့ဒါလည်းမလုပ်ရအောင်ဘာဖြစ်လို့မလုပ်ရတော့ဆိုတော့သာသနာတွင်းမှာနေလို့ဆိုတာရည်ရွယ်ချက်ကသာသနာဝဒဒုက္ခတော့မောစနဲ့ထားရသာသနာဝဆင်းရဲထွက်အောင်နိဗ္ဗာန်ရောက်အောင်လို့ခွင့်ပြုဝတ်လာတာလေသစ္စာနားထောင်မှာမဟုတ်ပါဘူးဒါတွေကနိဗ္ဗာန်နဲ့ဆက်ကျင်ပါဖီလာကန့်လဆန်ရံပတ်ဒါရရပြက်စီတယ်အဲ့ဒါဘာဘာညာတဏ္ဍာလင်းချင်းတဲ့ကိုယ့်ကိုယ်တာယာစီတယ်သူများကိုလည်းပါယာစီတယ်အဲ့ဒါကိုယ့်ကိုလှတော့ထင်လို့လိမ့်တာမို့လားဘာဘာနဲ့တဏ္ဍာလင်းနေဆိုတော့လှချင်လို့လိမ့်တာလေမိမတွေဘာဘာဘာအလုပ်ပဲလှချင်လို့မို့လားအဲ့ဒါကိုရော်လေးတဏ္ဍာလင်းနေကိုရော်လှချင်လို့လိမ့်တာဝတ်ဆန်စီလို့ပါအနာစီလို့ပါအပူတွေလျှောက်ပြောမင်းလေပူတာလာစင်လာစင်နေပေါ့မဟုတ်လားမှန်ဟုတ်တယ်မလားပါကတာဇောကတော်ရှိရညတနခါလဲအိမ်တယ်မျက်နှာကိုဖွေးလို့မလေးသူတို့ကြီးကတရေတောင်ဖြောက်သလားမှတ်တယ်ငါမင်းကဘုန်းကြီးကဘုန်းကြီးနဲ့မတူဘူးဘာမှန်းနဲ့တနခါလိမ့်နေဆိုတာဘုန်းကြီးလောက်အမယ်လုံးမဟုတ်ဘူးအဲ့ဒါကိုကိုတားရတာမြင်သောနေရာမြတ်သောနေရာတဲ့မြင်သောနေရာမြတ်သောနေရာဆိုတာမြင်တဲ့နေရာလက်ရှိတက်ထမြင်တယ်ခရင်နေညောင်းဆောင်နေပေါ်မရမနေရဘူးမြတ်တဲ့နေရာဆိုတာကနာလာတဲ့အတိုင်းဟမ်ပါရရုပ်တက်ထတဲ့ပလင်းတဲ့ဗျာပါရတက်ထပလင်းဆိုတာရှင်သေးရုပ်တို့ရှင်ရုပ်တို့အောက်ကခန္ဓာနဲ့ပလင်းကြီးတွေအမွေးစေကော်တော်ကြီးကကတော်စောင်းနေခဲ့တာတန်မြရှိတယ်ဒန်းတင်နိုင်တယ်စောင်းနေရမွေးစေတယ်မို့လဲဆန်းကြသောသားမွေးရခင်းနဲ့ဖြူသောသားမွေးရခင်းပန်းပြောက်ချက်သားမွေးရခင်းလဲတော့ခင်းခုကမွေးရတယ်မွေးရထဲမှာစားသွက်ထတာမို့လားမဲရဘူးအများနဲ့ဒန်းတင်နိုင်အောင်နဲ့မွေးရနဲ့မဲရဘူးငါတခါသွားတော့ဟိုဘက်ဟိုနန္ဒာရေးကျောင်းဘက်မှာကိုတော်တော်ကမွေရကြီးချပေးတာတွေ့ရအ
ara aidena aidena aidemu tro ara a menor ba nya na shop yon ba sa yon ta jahan la ma ya bu kwen ma mo bu jahan na taikha bu shi de ara asa ba ai sa thop pye ma lo yo le sa ma taikha bu shi de jahan ni ma ya bu ရုပ်ပုံချက်သားမွေးခင်းနဲ့ရုပ်ပုံချက်သားမွေးခင်းဆိုတာအရုပ်တွေပါလေကွာကြက်ရုပ်တော့ငါရုပ်တော့လားနှင်းစီဘန်းပွင့်ကိုခင်မင်းတို့စောင်းကြီးတွေမှာပါတယ်မဟုတ်လားဟာအဲ့ရဘူးရုပ်ပုံချက်သားမွေးခင်းပန်းပြောက်ချက်သားမွေးခင်းသားမွေးလဲတော့ခင်းရုပ်ရနောက်တစ်ဖက်မွေးရှိခင်းနှစ်ဖက်မွေးရှိခင်းနှစ်ဖက်မွေးရှိကူစောင်းနေတဲ့တူတယ်မင်းတို့စောင်းနေဘက်တွေကမွေးပါတယ်နှစ်ဖက်မွေးခင်းမဟုတ်လားပေါ်ဆုံးကြတယ်တချို့ကတစ်ဖက်မွေးလေပွင့်တစ်ဖက်မလားအောက်ကမွေးပါအောင်နော်ကျွေးကြည့်တော့ခင်ဘိုးကြည့်တော့ခင်သားမွေခင်ကြီးစင်ကုန်းနေမြင်းကုန်းနေရထားကုန်းနေတင့်တဲ့ရခင်ဝန်ပိုင်းရအခင်နေတော့မျက်နှာကျနဲ့အုံနီနှစ်ဖက်ရှိသောနေရာတို့နဲ့မဟာတယနာမြည်တယ်အရာမဟာတယနာဥဇာတယနာသရာမြင့်နာမဟာတယနာသရာမြတ်တာမြတ်တယ်သရာအဲ့လိုမျိုးအစမ်းတစ်ပြည့်ပြုတ်လောက်ထားတာအာဒါဒါရိုးရိုးနေနိုင်မှာကောင်းတာကွာနေတိုင်းရိုးရမယ်နာမြင်သောနေရာမြတ်သောနေရာပြတော့ရွှေငွေဒင်းကပိုက်ဆံငွေမကင်ရဘူးငွေကင်တာဥစ္စာလောဘဖြစ်တတ်တယ်နော်မာမာနာဖြစ်တဲ့တရားတွေပြိုင်ဆိုင်မှုတွေဖြစ်တတ်တယ်မာမဆက်တဲ့အသုံးဆောင်တွေဖြစ်တတ်တယ်ငွေစရာလူကံပစ္စည်းမဟုတ်ဘူးမကင်ရဘူးကွင်းလဲဒါဟန်ကြတာပြက်ကဘိုးကြည်ပြန်လာတယောက်ကလည်းကျန်တဲ့လူတွေပါပြဖြစ်တယ်ဆိုအဲ့တယောက်ကဝယ်ဆန်သုံးဆောင်ပြုလုပ်ထားတဲ့ပစ္စည်းတွေတခြားရနေကအဲ့ရနေမှာဒုက္ခပဲလိုက်တင်တယ်ဆိုကုသယောဂလိုပဲနော်ကိုရိုနာဗိုင်းရတယ်ဆိုကုသမြန်တယ်အားပါကုသတာမြန်တယ်ငွေရအဲဂျုံတင်ကပဲစမကန်ရဘူးဝင်တဲ့ပတ်သက်တော့ခုချောက်တာလေဆိုကဇကားတယ်မှလည်းတယောက်ဇကားရက်နာတဲ့ဇကားတခြားဖွယ်နေဇိုးသားလိုက်တာပေါ့နော်သူ့ကိုဒီပုံစံနဲ့ပြတ်တော်လို့လုပ်ရတယ်ဘယ်လိုတော့သူထိုင်းနေတဲ့ခေါင်းမှာသူမသိတဲ့ချင်းပေါ့ဆန်ပတ်ဆန်တထောင်သွားမြုပ်ထားတယ်ဘယ်ကြပြထောင်မြုပ်တယ်နားရကြတော့သူဇန်နေဖြစ်လာတာမာနာတွေဝင်လာတာမတဲ့တော့သူဘာမှမသိဘူးနော်ငွေအဲ့ဒါအဲ့လောက်ဆန်တည်းစီဥစ္စာပစ္စည်းမာနာအဲ့ဒါနဲ့နောက်တည်းအဲ့ဥစ္စာပြန်ပြီးတော့ဖော်ပြီးတော့ပြန်နှုတ်ခါတယ်ငကိုတိုင်းပြန်ဖြစ်တခါလဲအဲ့လိုပဲသတိသားတယောက်သူကဖေရသေးတော့ကျွန်တယောက်နန္ဒလို့ခေါ်တယ်ကျွန်တယောက်ကိုမှားထားရဲ့ငါတည်းတဲ့ကငါသားကိုဒီဥစ္စာတွေပြည့်စ်ပါမာရမြုပ်မြည်တဲ့မြုပ်တယ်သားသေးတော့အဖေသေးတော့အော်သားသေးတော့ဖြစ်ပါရဲ့အဖေသေးတော့နောက်မြသေးအဖေသေးတော့သားဖြစ်သူအဲ့ကျွန်ကိုခေါ်ပြီးတော့လာငါအဖေမြုပ်တာဒီဥစ္စာတွေရှိတယ်မင်းလာပြတော်တဲ့ရောက်လို့ရှိရင်သူကဟဲ့တရေသားညမဒီမှာပြည့်စစ်ရတယ်ဘဇွားပြောတယ်လေလူရုပ်မရှိဘူးဘာညာလဲတအားကြောင့်ငိုအော်လာဆဲအဲ့ဒါနဲ့ပြန်လာနောက်တစ်ခေါက်လည်းသွားပြန်ဗျာနောက်တစ်ခေါက်လည်းသွားပြန်မရဘူးဗျာတော့အေးတဲ့ဖရဲသွားရှောက်မှာအဲ့ဒီကဘာမှဥစ္စာမှန်တက်တာမှဒီပစ္စည်းကသူတည်ရသူပိုင်နေတဲ့ထင်းလို့အဲ့ဒါသူရက်နေတဲ့နေရာအပစ္စည်းမြုပ်ထားတဲ့နေရာပဲတဲ့အဲ့ဒါအမြတ်ရတဲ့ပစ္စည်းမြုပ်ထားတဲ့နေရာတော့အဲ့မတက်ရပြမာနဖြစ်သွားစိတ်ကခက်ထားအဲ့ဒါနဲ့နောက်ရကြတော့သွားတဲ့ပဲအဲ့နေရာရပြီဆဲခါရဟဲ့လူရုပ်ဖဲစမ်းအဲ့နေရာတင်းတင်းငါဖျက်ရပြီဆဲဥစားရှိတယ်ငါတူးယူမှာဆိုငွေရအဲ့ဒါပဲလူကိုမာနာဖြစ်စေတယ်ပြိုင်ဆိုင်စေတယ်အဲ့ဒါလက်လာပါနောက်လိုက်ပြီးငွေအစိုက်တက်ပြီးတော့အဲ့ဒါကုစုမရတာပဲအပယ်လေးပါအစာဖြစ်တယ်တယ်ရှင်ကိုလက်လာပါအောင်များစွာမမောမီရှင်ငွေစူးစောင်းတဲ့ဆဲလက်လာပါထူထောင်ပြီးတော့ရှင်အဲ့ဒါဒေတာကအပယ်လေးပါအစာဖြစ်တယ်နေပိုင်အောင်ကျွန်တော်တခြားစီဖြစ်သွားတယ်ဒါမှရှင်ငွေကိုမကန်ရကြာငွေမွေးမွေးလို့ကတခါတော့တော့လဲထုံးနေပုဂ္ဂိုလ်ပြောရှင်လေတခိုးတွေကခိုးလာပြီးတော့လူတွေကလိုက်လာထွက်ပြေးထွက်ပြေးတော့သူ့လဲတော့တဲ့အဆွေတော်ကြီးပြစ်ထားတယ်ငွေနဲ့ရှင်ပြစ်ထားအဲ့ဒါကဘုရားလာတာလဲသမားလဲသမားကြီးမြင်လာအဲ့ဒါမွေးတွေလို့ပြောတယ်အဲ့ဒါလဲသမားကြီးဘာလဲဆိုတော့နားမလဲဒါလူတွေခါလာတော့ဝိုင်းဖန်ကြတာရှူတော့မိတယ်မိတော့သူ့တခိုးပဲဆိုပြီးတော့ဖမ်းပြီးခေါ်ရတယ်อ๋อแล้วพญาง่าหมวยด้วยပြောတာဟုတ်ပါပဲညာတော့မျိုးကိုလက်မရအောင်အားထုတ်ခြင်းညာတန်ခါရတဲ့လက်လာပါကိုမရအောင်ရှင်းပိတ်ပင်
တားစီတာရဟန္တာတဲ့အကျိုးမဲ့ဘေးဥပအနေဖြစ်အောင်လောက်တာရဟန္တာများနေမြတဲ့နေ့အကြောင်းမှာမနေနိုင်အောင်လောက်တာနောက်ပြရရန်တွေကိုဆဲတာတပါးနဲ့တပါးရဟန္တာကရဟန္တာအချင်းချင်းမတက်အောင်ဂုံတိုက်တာအာလောက်မဲ့စင်ဒါသင့်နေအဲ့ဒါဆဲပါလိန်ဒါလောက်မှမသိတော့ကြုံကတော့လူရဲတင်တဲ့အခါကျတော့အာဒီလောက်လောက်တော့သိထားဖို့လိုအပ်တယ်ဆိုလို့ဒီဟာဒါတွေအရင်သင်ပြတာစာဝင်းကြီးကိုတမ်းမတင်မနဲ့ဝင်းကြီးအခြေခံဆိုပြီးတော့ဝင်းကြီးမတင်ရှင်ကျုံးပါလည်းအာဒါပစ္စောကနာ၄ပါးလင်းစေပါဒါစေပါအဲ့လိုတော့သိရပစ္စောကနာ၄ပါးသိမှအိနာပရိဘောကဖြစ်ပြီးတော့အကျွေးမတင်မှာမသိရင်အကျွေးတင်မှာလင်းစေပါဒါစေပါသိမကိုကိုကိုရင်ဖြစ်မဖြစ်ကိုသိမှာမကိုကိုရင်ဖြစ်လားမသိမဖြစ်လားမသိငါဒဏ်ရောက်သလားမသိလိန်ကြသလားမသိဥဒ္ဓမာသိလားညနေခင်းအစားတော့ကိုကြည်စာသိလားနော်အင်းတွေကိုမဆယ်နိုင်ဘူးဥဒ္ဓမာစားကိုတော့ပုံမှန်။ဘာထက်ဝင်တော့ထည့်ရတာမဟုတ်ဘူး။စာမအစာပြင်းတော်ပြီ။မနက်ခင်းသာစားလို့ရတာညနေရထင်ရစားရမှာမဟုတ်ဘူး။ပုတ်ပြက်စင်ပြက်။ဟိုညာကျောင်းသားပြောစပါစာဝယ်တိမျိုးစာဝယ်တိမျိုးဒဇိန်ခိုးထံဘုဒ္ဓံ30ပါဖေရ။နှစ်ကျင်60 3ကျင်ဝယ်ကျောင်းဝယ်မနေရဘူး။ဘောဓာတ်ခိုးလင်တစ်ချိန်ပင်တိုက်တွင်မနေရပါဗျာ။ဘာရေဒုံသာခိုက်ရန်ဘွားထွက်သွားအကြောင်းတိုက်ကြပါဘူး။သာသာမျိုးလိုက်ကြောင်းသားမိုက်ကြောင်းတိုက်မနေရပါဗျာ။ဗတိဟောစေငယ်စေစေဆင်းလေးမတော့ရပါဘူး။ဘေယနန္ဒဝုမပြဝတ္တအမှန်လိုက်ရပါသည်ဗျာ။မြေနန္ဒရောဇာနောလို့မပြတ်နေတိုင်းရရပါသည်။ဘာပဝါဒင်းလေးသာတဲ့မပြင်းဥပ္ပဆောင်ရပါသည်ဗျာ။ပစ္စဝကနာလိန်နံပါရခရှင်ပြုရပါသည်။ကျေဇဲပါမောင်ကျောင်းသားမမအရှင်ဆုံးရပါပြီခင်ဗျာကျောင်းသားကျေဇဲပါကပိယကျောင်းသားတွေတင်တဲ့အခါကျတော့ဒါဝင်းကြီးကိုတမ်းမတင်မနဲ့ဒီထိအောင်ဘာဖြစ်လို့တင်ရတော့ဆိုတော့ရွေဆက်ကအစမှဒီနေရာတွေကိုရှင်းစရာတော့များရဲ့ကျောင်းသားကျေဇဲပါနဲ့အညီရှင်းကျုံးပါဆိုရှင်းပြကပစ္စောကနာလိန်တန်းကိုစဉ်းတင်ကြတယ်ဘာလို့လဲရှင်းပြလိုပါကကျင့်သုံးနိုင်မှုကြောင့်ရည်ရွယ်ပြီးတော့တင်တာဝင်ဒီကိုတားရတဲ့နားလို့ရှင်ကိုရင်ရောတရားကိုရင်ဝတ်ချင်လို့သရာတရားဖြစ်လို့ကိုရင်ဝတ်ပါတယ်ဆိုလို့ရှင်ဘာကျင့်မှမသိဘဲဖြစ်သွားမှာဆိုပြီးဟုတ်လားသူကကိုရင်လည်းမဟုတ်ဘူးလေကိုရင်လည်းမဟုတ်ဘူးဝေးဝါးပြီးတော့ပတ်တင်တယ်လို့မရဘူးသိလားဝေးဝါးပတ်တင်လို့ရှင်တို့ဒီဖုန်းကြီးစာတင်တာပတ်ပြီးတင်နေဆိုရင်တော့လည်းရှင်ကိုရောက်မှာမဟုတ်ဘူးပါရင်းနဲ့ပြင်းသေးဘူးကောနော်ဒီနေ့တော့လည်းနားလည်းမလို့မြန်မာလူစည်းပြေးကြီးဒါမှလို့ရှင်အခုဒီကနေရှိအောင်မှအားပါတိမောက်လာတဲ့ဝင်ဒီတခါပတ်တဲ့ကိုအချင်းချုံးမယ်နားလည်းလေရင်တင်မယ်ဝင်ဒီတင်ကြနိုင်အားကျွန်းကျွမ်းကျင်ပြည့်စုံအောင်ရေရေတင်ကြတာမဟုတ်ဘူးနဲ့လက်စီတလုံးအရှင်ကောင်းတော်ဝိနည်းတရားတော်နဲ့အညီမြတ်စွာဘုရားအလိုတော်ကြကိုညီပြီးတော့သာသနာပြုနိုင်ရန်တင်နန်းသာကလေးငယ်များတို့သာရည်ရွယ်တင်ကြတာဖြစ်တဲ့အတွက်လူကပ္ပရရဲ့အကူအညီမလိုပါသောတိခါဘုရားကိုပါဠိတော်အတိုင်းမဟုတ်ဘဲတိတာယုံမြတ်သာအချင်းချုံတင်ကြပြီအံလို့ပြမှတ်ချက်ရေးပြကပ္ပရပိုင်းဆံရာကိုဒီစာအုပ်ကအဓိကထားပြီးတော့ကတာစီစဉ်တယ်ကပိယကာရဏပတ္တဒဥစ္စာတွေကျန္တာတွေကတော့ဘ ഹു တုဒ္ဒဖြစ်ပဲကိုယ်တိုင်ရှင်ပြုခြင်းနဲ့ရဟခံခြင်းနဲ့ကိုရင်ဝတ်ခြင်းနဲ့ဆိုရင်ကိုရင်ဝတ်လို့ရအောင်ကိုရင်ဆိုရင်ဘာတွေကျင့်ရမလဲယဟန်ဆိုရင်ကြတော့ဘယ်လိုတွေကျင့်ရမလဲဘယ်လိုတွေနေရမလဲဆိုတော့တိခါဘုရားကိုတက်ကြွနားလဲအောင်လို့ဟုတ်လားအဲ့ဒါဘ ഹു တုဒ္ဒဝိနိမပါသာသနာအလွဲကိုကိုယ်မှားဆိုတာတဲ့ဝိနိမပါအလွဲကိုကိုယ်အလွဲလျှောက်လို့မှခြေတော့မပါပဲလမ်းသွားတာနဲ့ဒူးနေအာမလို့သာသနာ့ဝင်ကုသူရခြင်းလို့ရှင်ပြရမျိုးကိုရပါရဲ့အကုသူတွေတပုံတပင်းရမသွားအောင်လို့တတော်ကရှစ်ဆဲဝါတော်ကတဝါအာဘက်ကတောင်းလို့ပုံနှင်းဆိုအဲ့လိုဖြစ်သွားမှာဆိုလို့အသက်ကဘယ်လောက်ဖြစ်သလဲ60ကုသူရခြင်းလို့ဆိုပြီးတော့ယဟန်တဝါဝဲဆိုအာဘက်ကဘယ်လိုဖြစ်လဲတောင်းလို့ပုံအာဘက်တွေကတောင်းလို့ပုံနဲ့အာဘက်ဖြစ်ရမှန်းလည်းမသိပုံကအပြစ်ရှိလည်းမသိအပြစ်မရှိမှန်းလည်းမသိအပြစ်ရှိမှန်းလည်းမသိအဲ့ဒါဘာမှမသိကိုကတော့ပညာမတတ်အကန့်ပေါ့ကွာလေပညာမတတ်ဘာလို့ပညာမတတ်အကန့်ပေါ့ဘာမှသုံးကြအောင်မဟုတ်ဘူးသာသနာနဲ့လားသာသနာရောနဲ့ဆိုင်ရာသူပညာရေးကအသိပညာကမတင်ကြတက်မြောက်ရမှာကြည့်မယ်ပညာမတတ်ရင်ကျောင်းသားကျင်းဖို့ဆယ်ပါးတော့မလားဒါပါတယ်မလားကျောင်းသားကပိယောက်တင်မယ်ဆိုလို့ရှိရင်စာဝယ်တင်းမျိုးတစ်ချိန်ခိုးထားဖို့တန်းဆုံးဆယ်ပါးဆယ်ရဒါလည်းမဆိုင်ဘူးနော်ဒါတော့ဒီကဘယ်အနာဆိုင်တဲ့ပစ္စောခဏလိန်တာမှာရခါရှင်ပြရပါစီဖရာဆိုတဲ့အကျင့်ကိုဟုတ်လားနံပါတ်ဘယ်လောက်လဲ30ကျင့်ပစ္စဝခန္ဓာ4ပါးလင်းရဒံရရင်ရှင်ပြုတ်နိုင်ပါတယ်ဒါဆိုရင်အဲ့ကျောက်ကိုကြည့်မယ်ဆိုရင်ရှင်ပြုတ်နိုင်ဖို့အတွက်ကိုင်ဝတ်နိုင်ဖို့အတွက်အနည်းဆုံးပါတင်ပြီးဖြစ်ရမှာလေပစ္စဝခန္ဓာ4ပါးနဲ့လင်းဒံကိုသင်စားပြီးတာဖြစ်ရမယ်ဟုတ်လား
ရှင်ပြုတာကတော့သင်္ကန်းတောင်းတို့သင်္ကန်းကတ်တို့တရဏုံစောက်တီတို့ကတော့ဂျဟန်အစတည်းကြပါတယ်ဆရာတွေဆက်တည်းကြเนาะအဲ့ဒါသိထိုင်တော့ကောင်းတာပေါ့လေနော်မသိရင်လည်းပဲအဲ့ဒါဂျဟန်တန်ကဆက်ချပြလို့ရတယ်ဒါပေမဲ့ပစ္စဝကနာလိန်တန်ကိုမသိရင်အိနာပရိဘောကဖြစ်ပြီးတော့အကျွေးတင်လိန်တန်ကိုမသိရင်လိန်ကိုမသိရင်သခိုးဖြစ်ဒန်ကိုမသိရင်လည်းဒန်အပြစ်တွေကများပြီးတော့ထပ်ပြီးအပြစ်တွေထူပြောပြီးကုသိုလ်ရတာကနည်းဟုတ်လားနည်းနေခင်းမောင်စားကောင်းတယ်လို့ယူဆတာမျိုးပေါ့နော်ဟိုအတော့ဒီအတော့အတော့တွေအကင်တွေအကျော်တွေအလော်တွေစားကောင်းတယ်လို့ယူဆတာမျိုးပေါ့ညနေထညစားကောင်းတယ်လို့ယူဆတာမျိုးတို့ပေါပေါဆိုစားကောင်းတယ်လို့ယူဆတာမျိုးတို့ချိုးချင်းစောရတယ်လို့ပြောတာမျိုးတို့ဟုတ်တယ်လားဦးမမှန်တယ်လားဟောမှန်တယ်လားမှန်ကြီးတယ်လားမင်းဟမ်ဖះအရာမဟုတ်ဘူးတဲ့ပြောတယ်မင်းဟုတ်ချင်တယ်ဖះမဟုတ်တာဖះရဲ့ကြိုးတိလို့တော့မရဘာကမှာဗုဒ္ဓရတယ်နော်သမာတန်ဗုဒ္ဓရတော့ဗုဒ္ဓအိတ်ခုံတော်တစ်ခုတည်းချက်စဉ်းစားကြည့်သမာတန်ဗုဒ္ဓတရာဆရာမလိုဘဲနဲ့ကိုတော်တိုင်းညာတော်နဲ့ထိုးနေမြည်တော့သမာတန်ဗုဒ္ဓခေါ်တယ်ဗုဒ္ဓတရာတိတိတရတဲ့တရားတွေအကုန်သိတော့ပြစ္ဆာလေးပါညီရတရားအကုန်သိလို့အဲ့ဒါဗုဒ္ဓခေါ်တယ်ဒါကိုဖះကလောကမှာအတိဆုံးပုဂ္ဂိုလ်ပဲအဲ့ဒါဖះရဲ့ပိုသိတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးဒါဖះကအဲ့ဒါဆရာနဲ့ဟောပြောပြတာတော်ဝင်ရတဲ့အကုန်မသိဘူးဖခင်ကအကုန်သိတယ်အဲဘုရားပြောထားတဲ့ကမြတ်စွာဘုရားဟောထားတဲ့တရားတွေကိုစင်ကြင်မတက်နဲ့တခြားစားသစ်စင်ကြင်မတက်ပါဘူးလေလူတွေကအဝီနီးဆိုတော့စင်ကြင်တက်တယ်ညနေမစားရင်ယောဂါဖြစ်မှာပေါ့ဟောလောကကြီးကြဲကြောက်ကွာငါအခုညနေမဟုတ်ဘူးရခဲ့မနဲ့ပဲစားတာနေ့လယ်ရောမစားဘူးဘာဖြစ်တာဘာမှမဖြစ်ရှောက်ပြောနော်အဲဒါယောဂါဖြစ်တော့သူတို့စားတော့နေတဲ့မူမမှန်လို့တကယ်တော့ဘုရားနဲ့ညနေစားလိုက်မစားလိုက်လို့ရင်လည်းဖြစ်တယ်ခိုးစားရင်ဖြစ်တယ်ကွာပြောနေတာဟုတ်လားခိုးစားတာညနေမစားဘူးလေခွင်းတဲ့ကစားတယ်မစားတာမစားအဲ့ညနေမစားတဲ့လက်ညံမရှိဘူးမရှိတော့အစာမကြေရင်လည်းဖြစ်တယ်အစာမကြေအစာချင်းပြီးတော့စားရောအပူလွန်ခဲတဲ့ငရုတ်ဒီလိုစားစားမျိုးတအားစားရင်လည်းဖြစ်တယ်အစာရောသာဖြစ်စေနိုင်တဲ့အလွန်အေးတဲ့အစာစားတဲ့အစာမျိုးတွေဖြစ်တာခုခေရေခဲမုံလိုဟာမျိုးဖရဲသီးလိုဟာမျိုးစွန်းစားပြီးလုံးဝမစားရအစာတွေများများစားပြီးအဲ့လိုအစာအေးခဲစေတဲ့အစာဘေးသင့်နိုင်မယ်အပြစ်ဖြစ်နိုင်မယ်အစာမကျန်တဲ့အစာစားတွေမစားရအများကြီးမစားရအဲ့လိုအစာတော့မူမမှန်တဲ့တကြောင်လည်းအစာရောတာဖြစ်တယ်နတ်နေတာမစားလို့မဟုတ်ဘူးနားလေလားကျမ်းမာရေးဘုဒ္ဓတာမရှိလို့ဘာဆိုရှောက်ပြောတယ်မနာလာပြန်ငါနားကြပြင်းပြန်ဘာမဆိုတော့တရားမရှိမရှိဘူးကြားသူတို့ပြောပုံကမြတ်စွာဘုရားကပဲဗာသူတို့ယောဂါရအောင်သိခါဘုပညာထားတယ်လို့တော့ဘုရားတဲ့မြတ်သူတို့ကပိုသိနေတယ်လို့အမေကလေးတွေညနေပိုင်းစာအစာယောဂါဖြစ်နေမယ်အော်မာသူတို့ကပဲဘုရားတဲ့ပိုသိနေကြတာဆရာလာလို့သူတို့ဘုရားတဲ့ပိုသိနေတာဘာမှနားထောင်မနေတော့မစားနဲ့တော့လှုပ်ရှုပ်နေတယ်ဖပြန်တော့မဟာမစားဘူးဘာမှမဟုတ်ရှောက်ပြစားရင်တော့ရှင်တို့ဘုန်းကြီးဝယ်လာလားကတော့ငါလို့ဘုန်းကြီးဝယ်လာလားဆင်းဆင်းမလိုက်ဟုတ်တယ်လားယုံကြည်ချက်ကြောင့်သာသနာပြုမယ်လို့ရည်ရွယ်ချက်ကြောင့်ကုသိုလ်ရရင်ဘုန်းကြီးဝယ်တာငါ့လို့ဘုန်းကြီးဝယ်တာမဟုတ်ဘူးကွာနားတယ်လားလောက်မစားနဲ့လို့ဘုန်းကြီးဝယ်တာလည်းမဟုတ်ဘူးနော်ခုခဲလို့လေလောကမှာကြည့်လိုက်လူနဲ့ဘုန်းကြီးဘယ်ကပုံများလူကပုံများတာမို့ဒါဆိုရင်နဲတာနဲ့များတာဘယ်ဟာဖြစ်ခဲတယ်ဘယ်ဟာခဲရင်တယ်ဘယ်ဟာလွယ်တယ်နဲတာခဲရင်တာမို့လားများတာလွယ်တယ်မို့လားလူဆိုတာရလွယ်တယ်ဖြစ်လွယ်တယ်ရဟန္တာငါဖြစ်ဖို့ဆိုတာမလွယ်ဘူးအဲရဟန္တာငါတဲ့မှာသရတရားဖြစ်ပြီးတော့သရပပ္ပစီတသာနာတော်ကိုယုံကြည်ချက်ရှိတဲ့ပုဂ္ဂိုလ်ဖြစ်ဖို့ဆိုတာပါတော့မလွယ်သေးဘူး ဒါမှမဟုတ်သူတို့တော့လုံမစားခြင်းတော့ဟုတ်မနေဘူးလုံမစားခြင်းတချို့ကပြောသေးတယ်တို့လုံမစားခြင်းတော့ဘုန်းကြီးမနာဘူးအမားနရင်ပိတ်ကြိုက်ပြီးဆောင်းနဲ့ကံပြလိုက်ဖို့ကောင်းတာငါဟောပြောတော့ငယ်တော့ကပြောတာပေါကြီးတာတွေကွာပေါကြီးကပိတ်ခံလို့ဘုန်းကြီးဝတ်သွားတယ်ကျတဲ့ဒုံနဲ့ကောင်းနေသူတို့နဲ့ပြိုင်တော်လောက်ပဲရှင်ပြီသူတို့တော့လုံနိုင်တယ်ကိုဘာမလုံနိုင်ဘူးဘာခဲနဲ့လုံမှာလဲကွာဟာငယ်တော့အဲ့လိုပြငါသားစီဆိုစကားပြောအဲ့လိုလိုမလာပြန်စကားပြောဟောတာထောက်လုံမစားနဲ့လို့ဘုန်းကြီးဝတ်နေကြသူတို့ဘုန်းကြီးဝတ်မလားလဲမယ်လို့ငါလိုနေမလားလိုက်ငါနဲ့လဲမယ်လို့အဲနာလောကကြီးချုပ်စိုးကြီးတော့မလဲနိုင်ဘူးကွာဟုတ်တယ်လားသူတို့ကကလေးနှစ်ယောက်တော့ရပါပြီ
Vive a ver a bagua. Sabio era brava, yo lo diré. Coño, si ya no cura la gara, o sea. Anadra, daradia, si ma jumiara, eh. Anadra, daradia, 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 Nada más, winnie yama, hola. Cora, winnie debu. Señor, a chica, lam ya ve. A bay, palaule ha. Chao, que doya, ya, ya no, o vaso la. Peino beida gara. Peino beida. Ah, bolo, ayo, bado, wa, si wada. We hada, ayo, gomi wa, daddy, we do wa, in the lee. Aba do di la beha gongswa masin buru zinzo shin amyo yi Beino bi da da ga ma ro da da jwa yi Thawara lu dan sa we swan di la Ayo gong lo wa ashen ye ye mi liyan swe di Tan ghe dan lo ma dong dwe ne du la le yi Siwa dan go sin miya ui ngan di Ayo bado wa ashen ji ma mi liyan wa di dan ya yi ni du la le yi We hara dwaya tan layao niya jang di Ayo gong mi wa wen jin dao biang ye ye lao ni tan o ji ni du la le yi Enza li lu du a lo miya nyo yong liya shun biang ji nyo yo de miya no la so mo ye shi ko ja jen di Ayo bado Dadi wero wa ayong la la miya miya dadi la ya gomo wa ywe to di ne du la le dadi. May ma dwe di mi wong yi lo kan mi si ko da mi jo. Si mo la o jen o la do di ngam yo u da miya wu. Sa mu da no abu zong ben a din da mu jang mu da o jang wen yo. Yon zo di la pi ba ma da.